မန္တလေးပြည်သူ့ကော်ပိုရိတ်တပ်ဖွဲ့များကမန္တလေးနဲ့ရှမ်းပြည်နယ်နယ်စပ်မှာတပြေးညို့အမိအရထိုးစစ်ကြီးကိုဧပြီလ9ရက်နေ့ကစတင်လာခဲ့ရမှာရပ်ပေါင်း20ကြာတိုက်ပွဲများအပြင်းထန်ဖြစ်ပွားလာခဲ့ပြီးအကြမ်းဖက်စစ်တပ်ဘက်မှဒုဗိုလ်မှူးကြီးအဆင့်အပါအဝင်အကြအဆုံးများပြားလာတာကြောင့်တိုက်စွမ်းရည်ထက်မြက်လာပြီးမန္တလေးကိုချင်းချောလာနေပြီလို့ဟုယူဆစရာဖြစ်လာကြောင်းအေယာဝတီသတင်းမှဖော်ပြထားပါတယ်အမျိုးသားညီညွတ်ရေးအစိုးရကလောက်ခံပြည်သူ့ကော်ပိုရိတ်တပ်ဖွဲ့များကိုမဟာဗျူဟာကြောက်ကြောက်ကောင်းစွာစုစည်းမိနေပြီးရီမန်းချက်ဖြစ်သည့်တနစ်တာအတွင်းစစ်ရေးအရှိန်ဟုန်ကိုအစွမ်းကုန်မြင့်တင်ရန်အကောင့်ထဲဖော်နေခြင်းဖြစ်ပါတယ်ထို့သို့ဖြစ်မြောက်ရန်တရက်စရင်ထီဖွဲ့စည်းပုံအပြည့်စုံနဲ့ဖွဲ့စည်းထားပြီးဖြစ်တယ်လို့လည်းသိရပါတယ်ယခုအခါခုခံတွန်းလှန်စစ်မှတံပြန်ထိုးစစ်ကြီးအထိတဖြည်းဖြည်းစတင်လာနေပြီဖြစ်ပါတယ်အောင်ပွဲများရလာနေသည့်နှင့်အမျှဗီဒီယိုများသည့်နည်းမည်စိုးမိုးမှုရလာနေပြီးစိတ်ဓာတ်များမြင့်မားတက်ကြွလာနေပြီလည်းဖြစ်ပါတယ်မဲအောင်လိုက်သည်ယခုလိုအကြအဆုံးများလာပြီးမိမျိုးမန္တလေးအထီးပင်ချင်းချောက်ခံလာရသည်နှင့်အမျှတက်တွင်းမှာဂရက်ရိုက်လာနေပြီဆိုသည့်သတင်းကိုမိတို့များဂရုမထားဘဲနေလို့မရဖြစ်လာနေပါဗျ။မိမိတို့ဘက်မှအကြအဆုံးများစွာဖြစ်လာနေသည့်တန်းကိုမိသူကကောခံနိုင်ပေမည်နီ။ကြာဆုံးသွားသူစစ်ဖက်အရာရှိကြီးများသည်၎င်းသာတကူကောင်းမဆန်ခဲ့ပါကယခုအခါလက်အိမ်များဆွဲပြီးယူနီဖောင်းကိုကြော့နေအောင်ဝတ်ခါလွှတ်တော်တဲ့ဝင်ကထိုင်လိုက်ထားလိုက်ဖြင့်ညနေဘက်အပေါင်းအသင်းများနဲ့ရက်ကလေးတစ်မြတ်မြတ်နဲ့ဇိမ်ကြကြနေရမည့်အဖြစ်ကိုတောင့်တလာကြမည်လည်းဖြစ်ပါတယ်။သူတို့အတွက်ယခုလိုရှေတန်းမှာအသက်သေခံ၍အဖက်ကြောင်တိုက်ခိုက်နေရသည်။မြို့ရွာများကိုမိရှို့ပေးနေပြန်ရသည့်အတွက်ဒိုင်းပြည်နယ်လူမျိုးအတွက်မဟုတ်တာကတော့သိကြပါတယ်။ဒိုင်းရန်သားလူမျိုးပေါင်းစုံကလက်နက်ကင်တိုက်ခိုက်နေပြန်သည့်အတွက်ဒိုင်းရန်သားစီးလုံးညီညွတ်ရေးမဟုတ်တော့ဝက်ဝန်ကြီးနဂါကြီးများကိုပူဇော်ပတ်သနေရပြန်သည့်အတွက်အချုပ်အခြာအာဏာဆိုသည်ကလည်းစကားဖြစ်သာကြံတော့သည်ဟုမတွေးမီပဲနေကြမည်မဟုတ်ပေ။မဲအောင်လိုက်သည်ထို့သောသောမိကုံများကိုရှောင်လွှဲနိုင်ရန်လူတို့အားရန်သူအဖြစ်မြင်လာအောင်လုပ်နိုင်မှသာဖြစ်ပေတော်မည်။မိမိကံကြမ္မာသည်တော်လိုင်းအဖွဲ့များကိုနှိမ်နှဲနိုင်မှဖြစ်တော်မည်ဆိုသည်ကိုမူတည်နေတယ်လို့ရိုက်သွင်းပေးခဲ့ပါရ။တစ်ဖက်ကဘေးကျန်နေချက်ဖြစ်လာနေပြီဖြစ်၍၎င်းအဖို့ရခိုင်တတော်နှင့်တရားမဝင်အပြစ်ရပုံစံမျိုးချိုးကျင်နေပုံရပါရ။ NUG ဘက်ကစတင်ကန့်လန့်လျင်စဉ်စားမိပုံမျိုးစကားဆလာဟန်ရှိနေပါရ။ထို့သောဖြစ်လာအောင်လေကြောင်းမှပြည်သူများကိုအပြင်းထန်တိုက်ခိုက်ကာဖိအားပေးလာခြင်းပဲဖြစ်ပါရ။အမျိုးသားညီညွတ်ရေးအစိုးရမှရမနီကသတင်းထုတ်ပြန်ခဲ့ရမှာကုလအတွင်းမှုချုပ်ဟောင်းဘန်ကီမွန်းနဲ့ဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးစောဦးတို့အွန်လိုင်းမှာတွေ့ဆုံဆွေးနွေးပစ်ခဲ့တယ်လို့ဖော်ပြခဲ့ပါတယ်။ထို့ဆွေးနွေးမှုမှာမင်းအောင်လိုင်းနဲ့တွေ့ဆုံခဲ့မှုအပေါ်အဓိကထားဆွေးနွေးခဲ့ကြပြီးဘန်ကီမွန်းမှာအကြမ်းဖက်မှုများအဆုံးသတ်ရန်လမ်းကြောင်းရှာဖွေနိုင်မှုကအရေးပါကြောင်းနဲ့အစိုးရအားလုံးရဲ့အခန်းကဏ္ဍသည်လည်းအရေးကြီးကြောင်းပြောခဲ့တယ်လို့သိရပါတယ်။သို့သောအကြမ်းဖက်မှုများအရင်ရက်မှဖြစ်မယ်လို့မင်းအောင်လိုင်းရဲ့စကားကိုသဲဆောင်လာခြင်းဖြစ်ပုံရပါတယ်။သို့ဆိုကနောက်ထပ်ဘာလဲဟုသောအမိအတွက်အဖြေရှိဟန်မတူဘူးလို့ယူဆရပါတယ်။အာနာသိန်းကောင်းဆောင်မယောင်းနိုင်ကဘန်ကီမွန်းနဲ့တွေ့ခွင့်ရခြင်းအပေါ်အကြီးအကျယ်ဝါဒဖြန့်ခဲ့တော်လဲ။အမျိုးသားညီညွတ်ရေးအစိုးရကတော့ဒုတိယနိုင်ငံခြားရေးဝန်ကြီးအဆင့်လောင်းနဲ့သာဆွေးနွေးခဲ့သည်ကိုကြည်ချင်းအားဖြင့်ဘန်ကီမွန်းပြောလာမည့်စကားများအတွက်အရေးတိယလို့ဆွေးနွေးနိုင်စရာပါရှိမည်မဟုတ်ဆိုသည်ကိုပြသလိုက်ခြင်းဖြစ်မယ်လို့ယူဆရပါတယ်။သို့သောနောက်တစ်ချိန်တွားရောက်မည်ဆိုကNUG အစိုးရအပါအဝင်အရေးပါတဲ့သက်ဆိုင်သူများနဲ့အရင်ဆွေးနွေးတိုင်ပင်ရန်ကိုတော့ဦးမှုစိုးဦးကအကြံပေးခဲ့တယ်လို့ဆိုပါရယ်အားလုံးကမဲအောင်လိုင်းအကြက်ရိုက်လာနေပြီဟုယူဆကသူ့ထံကနာမည်ကောင်းလိုချင်လာကြဟန်ရှိပါရယ်အိန္ဒိယပင် 1.5 truck meeting ကိုကမ္ဘာကထလောက်ခါအင်ဒိုနီးရှားနဲ့အပြိုင်ကျဲနေပုံရပါရယ်သို့သောအေယာဝတီသတင်းဌာနကတော့မြမကြီးဦးကောင်ဖြစ်လာနေတဲ့သဘောလို့သုံးသပ်ခဲ့ပါရယ် NUG မှထုတ်ပြန်တဲ့နောက်ထပ်ကြေညာချက်တစ်ခုမှာဗစီကြီးလေကြောင်းတိုက်ခိုက်မှုအတွက်အကြမ်းဖက်စစ်တပ်အားသတင်းပေးခဲ့သူလေးဦးကိုကမ်ဘလူမြို့နယ်ပြည်သူ့ရဲတပ်ဖွဲ့မှဖော်ထုတ်ဖမ်းဆီးနိုင်ခဲ့ပြီးအကြမ်းဖက်မှုတိုက်ဖျက်ရေးပုံမှန်54နဲ့အမှုဖွင့်ရေးယူထားတယ်လို့ဆိုပါရယ်ကမ်ဘလူအကျွေးလိုအမည်ပေးထားတဲ့ကမ်ပိန်းနဲ့14ရက်ကြာရန်ပုံငွေကောက်ခံခဲ့ရာနိုင်ငံတကာမှမြန်မာပြည်ပွားများရဲ့လူတန်းငွေ 73,333 သိန်းရရှိခဲ့တယ်လို့ရုပ်ရှင်သရုပ်ဆောင်မင်းမော်ဝင်းရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားတာကိုခေတ်သစ်မီဒီယာမှာဖော်ပြထားပါရယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အမရပူရာရဲစခန်းဘုံနဲ့တိုက်ခိုက်ခံရလို့ထိခိုက်ဒဏ်ရာရရှိသူများရှိကပြည်ကြီးတကုံမှာပြူစောထိအဖွဲ့ဘုံပစ်ခံရလို့၃ဦးဒဏ်ရာရတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းအမရပူရာမြို့နယ်မြို့မရဲစခန်းကိုဒီကနေ့မနက်ပိုင်းကဘုံနဲ့ပစ်ခတ်တိုက်ခိုက်ခံရတယ်လို့ဒေသနေပြည်သူများကပြောဆိုလာပါတယ်။မေလ၁ရက်နေ့မနက်၆နာရီမှာအမရပူရာမြို့နယ်ရဲစခန်းကိုဘုံနှလုံးနဲ့၎င်းမနက်၁၀နာရီကျော်အချိန်မှာဘုံတစ်လုံးဖြင့်၎င်း၂ကြိမ်တိုက်ခိုက်မှုဖြစ်ပွားကြောင်းထို့နောက်လူနာတင်ကားများရောက်ရှိလာပြီးစစ်တပ်နဲ့ရဲကလမ်းပိတ်ဆို၍စစ်ဆေးနေကြောင်းသိရပါဗျ။ဒီကနေ့အမရပူရာရဲစခန်းတိုက်ခိုက်ခံရတယ်။မနက်6နာရီဝန်းကျင်မှာပုံနှလုံး၊မနက်7နာရီကျော်မှာလည်းပုံနဲ့တိုက်ခိုက်ခံရတယ်။လူနာတင်ကားပါလာတာဆိုတော့ထိတဲ့သူရှိတယ်။ပ
ုံးနဲ့တက်ခတ်ခံရပြီးစစ်ခွေးနဲ့ရဲခွေးတွေကလမ်းပိတ်ဆို့ပြီးတနက်တွေနဲ့ရန်ဖြစ်ပြီးအော်ဆဲနေတာပဲလို့ဒေသနေပြည်သူတို့ကပြောဆိုထားပါတယ်။အလားတူဒီကနေ့မနက်ပိုင်းမန္တလေးတိုင်းပြည်ကြီးတကုံမြို့နယ်ပြူစောတိကောင်းဆောင်ဆန်ရှားနယ်တပင်များစုရဲဖြစ်တဲ့ကားကိတ်ကိုဘုံးနဲ့ပြက်ခတ်တက်ခတ်ခဲ့ရာပြူစောတိ၃ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ပြူစောတိကောင်းဆောင်ဆန်ရှားကတော့တော်တော်ကိုတပဲတပန်းများတဲ့လက်ထောင်များတဲ့ပြူကောင်းဆောင်တယောက်သူဟာလူတက်မှုလူရက်မှုငွေညှင်းမှုနဲ့ပြည်ကြီးတကုံမြို့နယ်ကဈေးချတဲ့နေရာတွေလောင်းကစားဝိုင်းတွေပြည်ထစားတန်းတွေအရက်ဆိုင်တွေ KTV မှာဆက်တွေမကောင်းတာလုပ်တဲ့နေရာတွေအားလုံးဒီဘက်ကိုချုပ်ကင်ထားပြီးလက်ထောက်ချဆက်ချေးကောက်တာတွေကိုတိုင်းဆိုင်ဖွင့်ထားတာတွေရောအတော်များတဲ့နာမည်ကြီးဇိုးအမိခံပြူစောတိကောင်းဆောင်မှာခွေးတွေနဲ့လည်းပေါင်းတင်ပြီးသူ့ဝင်ကိုအုပ်စုလိုက်လာနေကြတာတွေရှိပါတယ်လက်နက်ကအတူရောရှီရောကင်ဆောင်ထားပါတယ်သူသားမကသူ့ရဲ့တပည့်တွေကအတော်များများလဲလက်နက်ကင်ဆောင်ထားကြပါတယ်အဲ့ဒါကြောင့်အမတ်နဲ့ငွေတော်ကြီးကောင်ပြည်ကြီးတော်မျိုးနဲ့မှာရှိတယ်ဆန်ရှားတို့ရဲ့ကိတ်ကိုရစားပလင်းအရင်ကျွေးခဲ့တာပါလို့မန္တလေးအာဘန်ကော်ရီလာဖို့စ် MDY ဖွဲ့ကပြောပါတယ်ထို့ပြင်ပြူစောတိကောင်းဆောင်ဆန်ရှားကစစ်တပ်နဲ့ပေါင်းပြီးပြည်သူများရဲ့နေအိမ်များကိုဖျက်ဆီးရမှာလဲပါဝင်နေကြောင်းသိရပါတယ်နောက်ပြီးဆန်ရှားကအိမ်ဖျက်တာတွေလူငယ်တွေကိုဖမ်းဖို့တရင်ပေးတာခွေးတွေနဲ့ပေါင်းပြီးသူ့တပည့်တွေနဲ့ကိုယ်တိုင်ဖမ်းတာတွေတောင်ရှိပါတယ်ပြီးတော့မြို့နယ်ထဲမှာလှုပ်လှုပ်ရှားရှားရှိခဲ့ရင်လည်းသူတို့အဖွဲ့ကိုယ်တိုင်တောင်းချံပြီးမြေလန္တာမျိုးတွေချင်းချောက်တာမျိုးတွေအထိလောက်တော့မလို့တကွန်တိုင်းတစ်ဝိုက်မှာတော့မသိတဲ့သူမရှိပါဘူးလို့မန္တလေးအာဘန်ကော်ရီလာဖို့စ် MDY အဖွဲ့ကပြောဆိုထားပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ညာမြို့နယ်မှာစစ်တပ်နဲ့ပြူစောထီများကို PDF တပ်များကစုပေါင်းတိုက်ခိုက်မှုမှာစစ်တပ်ဘက်ကနှုတ်သေးဆုံးတဲ့တဲ့မှာမကွေးတိုင်းညာမြို့နယ်နဲ့ပေါင်းမြို့နယ်တို့မှာစစ်တပ်နဲ့ပြူစောထီများကို PDF တပ်များကစုပေါင်းတိုက်ခိုက်ရာစစ်တပ်ဘက်ကနှုတ်သေးဆုံးကြောင်းညာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဧပြီလ26ရက်နေ့မှာဧပြီလ29ရက်နေ့အထိမြန်မြို့နယ်တရက်ကံပြူစောထီများကစကန်အတွင်းမနေပဲနေအိမ်များမှာဖြန့်ကျက်နေကြောင်းဖျဲသည့်ရဲ့သတင်းပေးချက်ရရှိလာကြောင်းပြည်ထောင်တများကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်းထို့ပုံကျဲတိုက်ခိုက်မှုကြောင့်စစ်တပ်ဘက်မှတက်ချက်တူစစ်တင်နဲ့တက်နေတဲ့ပြူစောထီနှုတ်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်ဒရုန်းနဲ့ပုံကျဲတိုက်ခိုက်မှုကိုမြန်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တရင်တက်ခွက်တဲ့တခွဲနှစ်ကလုံးအေယာနောက်တပ်ဖွဲ့တို့ကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်အလားတူဧပြီလ29ရက်နေ့ကမြန်မြို့နယ်နဲ့ပေါ့မြို့နယ်အစဖလန်ကိုင်းရေနံမြေကိုပြန်လည်ဝင်ရောက်လာတဲ့စစ်တပ်စစ်ကြောင်းကို PDF တပ်များကလိုက်လံတိုက်ခိုက်ခဲ့ရမှာစစ်သား2ဦးသေဆုံးခဲ့ပြီးစစ်သား5ဦးဒဏ်ရာရရှိသွားကြောင်းစစ်စင်ရေးတိုက်ခိုက်မှုမှာပေါက်ကြီးရွာကာကွယ်ရေးအဖွဲ့များ၊မြိုင်ပကဖအဖွဲ့များပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။စကိုင်းမြို့နယ်အတွင်းအကြမ်းဖက်စစ်တပ်စစ်ကြောင်းကလက်ပယ်မိရှို့လူတက်နေတာကြောင့်ညောင်ပင်ဦးရဲစခန်းကိုလက်နက်ကြီးများနဲ့ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းတိုက်နေဆုံး PDF တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဒီကနေ့မေလ10ရက်နေ့မနက်၈နာရီခွဲခန့်ကအကြမ်းဖက်စစ်သားများတပ်ဆွဲထားတဲ့ညောင်မင်းဝင်းရဲစခန်းကို60မမ3လုံး80မမ3လုံးနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြမ်းဖက်စစ်သားများထိခိုက်သေးဆုံးမှုအရေအတွက်ကိုအတိမပြုနိုင်တဲ့ကြောင်းသိရပါဗျ။မနေ့ကတည်းကရွာမရွာကိုစစ်ခွေးတွေဝင်နေတာပါ။ဒီနေ့မနေ့6နာရီလောက်မှာလဲကြီးရွာနဲ့ရွာမရွာကြားမှာရင်ဆိုင်တိုက်ပွဲဖြစ်တယ်။မဟာမိတ်တွေကအကူအညီတောင်းလို့ညောင်မင်းဝင်းရဲစခန်းကိုလက်နက်ကြီးနဲ့တွားထုတ်ခဲ့တာပါ။ခွေးချံဘက်ကတော့ပြန်ဖြစ်တာမျိုးမရှိပါဘူးလို့တိုက်နေဆုံးပြည်တဲ့တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါဗျ။ရှမနေအေဗီလာ30ရက်နေ့မနက်6နာရီခွဲခန့်မှာ7နာရီကြာမှာအကြမ်းဖက်စစ်တပ်ကလေကြီးရွာနဲ့3လင်းရွာကိုနှစ်ဖက်ညက်ပိတ်ခါစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးပြည်သူ9ဦးကိုပြစ်ခတ်တပ်ဖြတ်သွားကြောင်းအဆိုပါစစ်ကြောင်းမှာရွာမှကြီးရွာမှညားရီပြီးဒီကနေ့မနက်6နာရီခွဲခန့်မှာစစ်ကြောင်းထိုးထွက်လာခဲ့ရာလေကြီးရွာနဲ့ရွာမှရွာကြာမှာပြည်သူကာကွယ်ရေးတပ်ဖွဲ့များနဲ့အပြန်အလှန်ပြစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါဗျ။အကြမ်းဖက်စစ်တပ်ကတိန်တဲရွာအတွင်းကိုဝင်ရောက်မိရှို့ခဲ့ပြီးဆက်လက်များနဲ့လည်းရန်ကားပြစ်ခတ်ခဲ့ကြောင်း၎င်းတိန်တဲရွာကိုမိရှို့ပြီးနောက်မောင်းထောင်ရွာကိုဝင်ရောက်လာကယခုအခါတဲကြီးရွာလက်ဗန္ဒာကြီးရွာဘက်ကိုရောက်ရှိသွားပြီဖြစ်ကြောင်းတိုက်နေစွန် PDF ထံကသိရပါဗျ။အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။